ရသခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အားဖြင့်သူတို့ကဆင်ခြင်ခွန်အားယူဖို့ရန်အတွက်ဂလာတိဩရစာခန်းကြီး9အပိုင်းငယ်22မှ23ဝိညာဉ်ပကတိအကျိုးမူကားချစ်ခြင်းဝမ်းမြောက်ခြင်းငြိမ်သက်ခြင်းစိတ်ရှိခြင်းကျေးဇူးပြုခြင်းကောင်းမြတ်ခြင်းသစ္စာဆောင်ခြင်းနူးညံ့သိမ်မွေ့ခြင်းကာမဂုဏ်ချုပ်တီးခြင်းပေသည်ထို့သို့သောအကျင့်ကိုအပေတရားမျှမမြစ်တာကျွန်တော်ဒီနှုတ်ကပတ်တော်ကတော့ဝိညာဉ်ပကတိရဲ့အကျိုးတွေဖြစ်ပါတယ်အင်္ဂလိပ်ကျမ်းစာမှာတော့ the fruit of spirit လို့သုံးဆွဲပါတယ်တန်ရှင်းသောဝိညာဉ်တော်ရဲ့အသီးတွေဖြစ်တယ်တနည်းအားဖြင့်ဝိညာဉ်အသီးတွေဖြစ်ပါတယ်ဒါကြောင့်မို့ချစ်ချင်းဝမ်းမြောက်ချင်းငြိမ်သက်ချင်းစိတ်ရှိချင်းကျေးဇူးပြုချင်းကောင်းမြတ်ချင်းသစ္စာဆောင်ချင်းနူးညံ့သိမ်မွေ့ချင်းကာမဂုဏ်ချုပ်တီးချင်းဆိုတဲ့ဒီဝိညာဉ်အသီးတွေကတန်ရှင်သောဝိညာဉ်တော်ရဲ့မဆာခြင်းအဖြစ်ပဲသိနိုင်တယ်။ကျွန်တော်ရဲ့ဘဝအတ္တတာထဲမှာဒီဝိညာဉ်အသီးတွေသိဖို့ဖရာသခင်ကအလိုရှိတာဖြစ်ပါတယ်။ကျွန်တော်ရဲ့ဘဝအတ္တတာထဲမှာချစ်ချင်းမေတ္တာနဲ့အသက်ရှင်ဖို့ဝမ်းမြောက်ခြင်းနဲ့စီထွက်ဖို့ငြိမ်သက်ခြင်းနဲ့စီထွက်ဖို့သူတို့ဘဝကိုစိတ်ရှိခြင်းနဲ့သူတို့ဘဝကိုကျေးဇူးပြုခြင်းနဲ့ကောင်းမြတ်ခြင်းနဲ့သစ္စာဆောင်ခြင်းနဲ့နူးညံ့သိမ်မွေ့စွာနဲ့အသက်ရှင်တတ်ဖို့ကာမဂုဏ်ချုပ်တီးခြင်းနဲ့ဘဝအတ္တတိုင်းမှာလိုက်လျှောက်နိုင်ဖို့ရန်အတွက်ဖရာသခင်ကအလိုရှိတာဖြစ်ပါတယ်။ဖရာရဲ့ကောင်းမြတ်ခြင်းတွေကိုသူများတွေကကျွန်တော်တို့အားဖြင့်ခံစားရဖို့ဖြစ်ပါတယ်။ဖရာသခင်ဘလောက်ကောင်းလဲဆိုတာကိုကျွန်တော်တို့အားဖြင့်သူများတွေကစားသုံးနိုင်ဖို့အတွက်ကျွန်တော်အတ္တတိုင်းမှာဝိညာဉ်အသီးသီးဖို့လိုအပ်ပါတယ်။တို့ရတွင်ယုံကြည်သူအချို့ကဝိညာဉ်အသီးထက်ဝိညာဉ်စုကျေးစုကိုပို့ပြီးတော့စိတ်ဝင်စားပါတယ်။တကယ်တော့တန်ရှင်သောဝိညာဉ်တော်ကကျွန်တော်တို့ယုံကြည်သူတိုင်းကိုမတူညီတဲ့စုကျေးစုတွေပေးထားတာဖြစ်ပါတယ်။ဝိညာဉ်တော်ကဝိညာဉ်စုကျေးစုကိုအလိုရှိတဲ့အတိုင်းဝေငှပေးကမ်းတယ်လို့တမန်ကျမ်းစာမှာဖော်ပြပါတယ်။ဒါကြောင့်မို့တယောက်နဲ့တယောက်နဲ့စုကျေးစုခြင်းမတူပါဘူး။ဘယ်စုကျေးစုကမြတ်တယ်ဘယ်စုကျေးစုကနှိမ့်တယ်မရှိပါဘူး။အခြားသောဘာသာစကားပြောနိုင်တာမှဒါကတန်ရှင်သောဝိညာဉ်တော်နဲ့ပြည့်ဝတယ်လို့ပြောလို့မရပါဘူး။ဘရောဖတ်ပြုနိုင်တာမှတန်ရှင်သောဝိညာဉ်တော်နဲ့ပြည့်ဝတယ်လို့ပြောလို့မရပါဘူး။ဘရောဖတ်ပြုနိုင်ခြင်းအခြားသောဘာစကားပြောနိုင်ခြင်းအနာငြိမ့်စေခြင်းတကိုးကိုပြနိုင်ခြင်းဒီအရာတွေကတန်ရှင်သောဝိညာဉ်တော်ကပေးထားတဲ့စုကျေးစုတွေဖြစ်ပါတယ်။တယောက်နဲ့တယောက်နဲ့မတူပါဘူး။တချို့မှာဒီစုကျေးစုရှိပေမဲ့တချို့မှာတော့ဒီစုကျေးစုရှိခြင်းမှရှိမယ်။ဒါကြောင့်မို့အခြားသောဘာစကားမပြောနိုင်လို့တန်ရှင်သောဝိညာဉ်တော်မရှိဘူးလို့သတ်မှတ်လို့မရပါဘူး။တယောက်နဲ့တယောက်နဲ့မတူညီတဲ့စုကျေးစုတွေဘုရားသခင်ကပေးထားပြီးသားဖြစ်ပါတယ်။ဒါကြောင့်ယုံကြည်သူမှန်ရင်ဝိညာဉ်တော်ရဲ့စုကျေးစုရှိတယ်။ဒါကြောင့်မို့ကျွန်တော်အသက်တာထဲမှာတန်ရှင်သောဝိညာဉ်တော်ရဲ့စုကျေးစုကသူများနဲ့မတူတဲ့အတွက်ကြောင့်သူများစီမှာအခြားသောဘာစကားပြောနိုင်လို့ကိုကမပြောနိုင်ရလေခြင်းဆိုပြီးတော့ကျွန်တော်ဝမ်းနည်းဖို့မဟုတ်ပါဘူး။အခြားသောဘာစကားပြောနိုင်တဲ့ဝိညာဉ်စုကျေးစုရထားတဲ့သူကလည်းကြွားဖို့မဟုတ်ပါဘူး။ပရောဖက်ပြုနိုင်တဲ့စုကျေးစုရထားတဲ့သူကလည်းကြွားဖို့မဟုတ်ပါဘူး။ဝိညာဉ်စုကျေးစုဆိုတော့ကကြွားဖို့ပေးတာမဟုတ်ပါဘူး။အစီခံဖို့ပေးထားတာဖြစ်တယ်။ဝိညာဉ်စုကျေးစုလို့ဆိုတာကတယောက်နဲ့တယောက်နဲ့စုကျေးစုခြင်းပြိုင်ဖို့ပေးထားတာမဟုတ်ပါဘူး။ဘုရားသခင်နိုင်ငံတော်အတွက်အသိအတော်ကိုတိဆောက်ဖို့ရန်အတွက်အသုံးပြုဖို့ပေးထားခြင်းဖြစ်ပါလေ။ဒါကြောင့်မို့ယုံကြည်သူတွေရဲ့သက်တာထဲမှာဝိညာဉ်စုကျေးစုကိုစိတ်ဝင်စားတာကောင်းပါလေ။တို့ရတွင်ဝိညာဉ်စုကျေးစုကတယောက်နဲ့တယောက်နဲ့မတူအောင်ဘုရားသခင်ပေးထားတဲ့တန်ရှင်သောဝိညာဉ်တော်အပြင်ရရှိတယ်ဆိုတော့ကိုသိဖို့အင်မတန်အရေးကြီးပါလေ။ဒါကြောင့်မို့သူများမှာရှိတဲ့စုကျေးစုကိုသင်ဟာအားကျနေတာထက်ကိုယ်မှာရှိတဲ့စုကျေးစုကိုဘုရားသခင်အတွက်အသုံးပြုဖို့ဖြစ်ပါလေ။ကျွန်တော်တို့သတ္တတွေမှာအရေးကြီးတာကပါလဲဆိုရင်တော့ဝိညာဉ်အသီးသီးဖို့ဖြစ်တယ်။ဝိညာဉ်စုကျေးစုရှိပြီးတော့ဝိညာဉ်အသီးမသီးဘူးဆိုရင်ဘုရားသခင်ဘုန်းတော်ကိုထင်ရှားနိုင်မှာမဟုတ်ပါဘူး။ဒါကြောင့်ဘုရားသခင်ကကျွန်တော်အသက်တာထဲမှာတန်ရှင်သောဝိညာဉ်တော်ရဲ့အုပ်ဆိုးခြင်းကိုဝန်ခံခြင်းအဖြစ်တန်ရှင်သောဝိညာဉ်တော်ရဲ့မဆာခြင်းအဖြစ်ဝိညာဉ်အသီးတွေပြီးဖို့အတွက်ဘုရားသခင်ကအလိုရှိတာဖြစ်ပါလေ။ရှောင်းခရင်ခန်းကြီး15အပိုင်ငယ်10မှာဘလို့ဖော်ပြလဲဆိုရင်သင်တို့သည်များစွာသောအသီးကိုသီးသောအဖြစ်ငါခမည်းတော်သည်ဘုံထင်ရှားတော်မူ၍သင်တို့သည်လည်းငါ၏တပည့်မှန်ကြလိမ့်မည်။ကျွန်တော်တို့ကများစွာသောအသီးကိုသီးမယ်ဆိုရင်ဘုရားသခင်ဘုံထင်ရှားခြင်းရှိမယ်။သခင်ခရစ်တော်ရဲ့တပည့်တော်အမှန်ဖြစ်မယ်ဆိုတာကိုသခင်ယုကဖော်ပြပါလေ။ဒါကြောင့်မို့ကျွန်တော်တို့ဘဝသက်တာထဲမှာဝိညာဉ်စုကျေးစုကိုစိတ်ဝင်စားတာကောင်းပါလေ။တို့ရတွင်အရေးကြီးတာကဝိညာဉ်အသီးသီးဖို့ဖြစ်တယ်။သင်ရသက်တာထဲမှာအသီးမရှိရင်ဘုရားသခင်ကောင်းမြတ်တယ်ဘုရားကောင်းတယ်ဆိုတာကလူတွေဘလို့မှစားသုံးနိုင်မှာမဟုတ်ပါဘူး။ဒါကြောင့်မို့သင်ကချစ်ချင်းမြတ်တာအသီးတွေသီးလိုက်ပါအသက်တာထဲမှာဝမ်းမြောက်ခြင်းအသီးတွေကိုသိလိုက်ပါ။
သင်အားဖြင့်အခြားသောသူတွေလည်းဝမ်းမြောက်ပါစေ။အတ္တတော်ထဲမှာငြိမ်သက်ခြင်းတည်တည်သိလိုက်ပါ။သင်အားဖြင့်ငြိမ်သက်ခြင်းကိုအခြားသောသူတွေလည်းခံစားရပါစေ။ဖယားသခင်ငြိမ်သက်ခြင်းကိုအခြားသောသူတွေခံစားရနိုင်စေဖို့သင်အတ္တထဲမှာငြိမ်သက်ခြင်းအသီးကိုတည်ဖို့ဖြစ်ပါလေ။သင်အတ္တထဲမှာစိတ်ရှည်ခြင်းဆိုတဲ့အသီးကိုတည်ပြီးတော့သင်ကိုသူတို့ဘာတွေကြည့်တဲ့အခါမှာဟာစိတ်ရှည်တယ်၊တည်ခံတယ်၊သင်အားဖြင့်ဖယားပုံတော်ထင်ရှားဖို့ဖြစ်ပါလေ။ကျေးဇူးပြုခြင်းဆိုတဲ့သူများကိုသင်ကကျေးဇူးပြုမယ်။သူများအတွက်မေတ္တာနဲ့အစီခံမယ်။အဲ့ဒီကျေးဇူးပြုခြင်းအားဖြင့်သူတို့ဘာတွေကဖခင်ရဲ့ကောင်းမြတ်ခြင်းကိုခံစားဖို့ဖြစ်ပါလေ။သင်ရတဲ့တားထဲမှာကောင်းမြတ်အောင်အသက်ရှင်မယ်။ဖခင်ရဲ့နှုတ်ကပတ်တော်တိုင်းယက်တည်မယ်ဆိုရင်သင်ကိုသူများတွေကကြည်မြင်ပြီးတော့အသက်ရှင်သောဖခင်ကိုမြင်တွေ့လာမှာဖြစ်ပါလေ။သင်ကလှုပ်လေသမျှမှာသစ္စာရှိစွာလှုပ်ဆောင်မယ်။နူးညံ့သိမ်မွေ့စွာနဲ့သင်ကအသက်ရှင်မယ်။လောကရဲ့တက်မှတ်ခြင်းတွေအသွေးသားရဲ့တက်မှတ်ခြင်းတွေကာမဂုဏ်ချုပ်ပြီးခြင်းနဲ့သင်ကအသက်ရှင်မယ်ဆိုရင်တော့ဖခင်သခင်ဘုန်းတော်ကိုထင်ရှားမှာဖြစ်ပါလေခရစ်တော်ရဲ့တပည့်အမှန်လည်းဖြစ်မယ်သို့ရတွင်ဝိညာဉ်အသီးတွေကကျွန်တော်အတင်းအဓမ္မစာတိသဘောနဲ့ဖြစ်ညစ်ပြီးတော့သီးလို့မရပါဘူးဒီဝိညာဉ်အသီးတွေသီးဖို့ရန်အတွက်နေရခြင်းတိုင်းမှာတန်ရှင်သောဝိညာဉ်တော်ရဲ့အုပ်ဆိုးခြင်းကိုဝန်ခံပြီးတော့အသက်ရှင်ဖို့ဖြစ်ပါလေဒါကြောင့်မို့ချက်သုံးကြစီတိုင်းဝိညာဉ်စုကျေးဇူးကိုစိတ်ဝင်စားလာကောင်းပါလေဝိညာဉ်စုကျေးဇူးကတယောက်နဲ့တယောက်မတူညီစွာနဲ့ရှိနေတယ်ဆိုတာကိုသင်သိမှတ်ဖို့ဖြစ်ပါလေဝိညာဉ်စုကျေးဇူးဘုရားသခင်ပေးထားတာကြွားဖို့မဟုတ်ပါဘူးအသုံးခံဖို့ဖြစ်တယ်အစီခံဖို့ဖြစ်တယ်ဘုရားသခင်လိုတော်ရှိတာကကျွန်တော်တို့တရားလေးမှာဝိညာဉ်အသီးတွေသိဖို့ဖြစ်ပါလေဒါကြောင့်မို့တန်ရှင်သောဝိညာဉ်တော်ရဲ့အုပ်ဆိုးခြင်းကိုဝန်ခံခြင်းအပြင်များစွာသောအသီးကိုသိသောအပြင်ဘုရားသခင်ဘုန်းတော်ကိုထင်ရှားသောသူများဖြစ်စေဖို့ဝင်ကားပါလေအားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ။